Hi, my name is Somil. My clients call me Jack. I'm a tour guide, and I designed this village life along the Old Dhammazedi Road program, which is I want my clients to see their real countryside of Myanmar, and at the same time, local community can get benefits from the visit of the clients coming here. One of the members of the community who get benefits is Umyo Ken, who take care of the bike for the tourists and keep them in a good condition. Another members of the community who gets benefit is Matt E.E. Tom, who is running a jam production shop in Chau Tan Village. Okay, hoa tu de le la za de, yo tu gai dia de la za bi long an ung le se wan za de bono, chua ye long an ung le du de ti ja me, pi ho ja ro tu gai dia le dia la sao ni ba nya bian wen wa de twa yang wa ung le tet si de, pyo le pyo ba de. Another members of the community here is U Mia Teng, who has been making bronze cigarette lighter for many years in his life, and now he is selling lighters to the tourists who cycle to the village. ကျွန်တော်ရေးသူတွေကျန်လာတော့ဒီမှာလေးလာတယ်ဆိုတော့ကဝန်တာနေတာပေါ့ဘာလို့လဲဆိုတော့ဒီမှာလာတော့လေးလာပြီးတော့မှာစိတ်ဝင်စားနေဝယ်သွားတယ်ဆိုတော့လေပို့ပြီးတော့ကိုယ့်အတွက်လည်းမိသားစုအတွက်လည်းအကျိုးရှိတယ်လေကိုမိကြီးကိုကြေကြေပြန့်ပြန့်နဲ့နိုင်ငံတကာရောက်သွားတယ်ဆိုတော့လေကိုလည်းခုံယူတာပေါ့ဝန်တာတော့သူတို့တွေလည်းဘာလို့လဲဆိုတော့နောက်တဲ့နောက်ဒီမှာလည်းအဲ့လိုပဲဘုသူတို့အဖြစ
Finally, I would like to introduce the host family from the Titan village. Dor Tan Tan, she is cooking home-cooked meals for the tourists visiting Duha village. ဒီဟာကိုလာလေတဲ့အတွက်ကိုအားလုံးမိသားစုကလည်းနွေးနွေးထွေးထွေးနဲ့စီကြပါတယ်သူတို့နေခင်းနေသားဝီစားတဲ့အတွက်ကိုလည်းပြူပြူငါချက်ပြုတ်ထားပြီးတော့အနားမှာဟိုအဲ့ခံကျွေးမွေးပါတယ်သူတို့လည်းကိုယ့်ရဲ့မိသားစုချက်ပြုတ်ကျွေးလဲတဲ့အတွက်မိသားစုပေါ်မှာလည်းသူတို့လည်းအထောက်အကူပေးသွားလို့အကျိုးရှိပါတယ်ဘာသူရွာသားကလေးတွေကလည်းအားလုံးပျော်ပျော်ရွှင်ရွှင်နဲ့ဟိုဒီကျိုးစုကြပါတယ် ွာမှာလေသူတို့လှူဒါန်းတော့ရေရင်းရေကန်လေးလက်လှူဒါန်းသွားပါတယ်နောက်ပြီးတော့ကလေးတွေကြောင်းမှာလေစာတင်တဲ့ကလေးတွေကိုလေသူတို့ဟိုရင်ဘောဒေါ်အပ်တဲ့ဟာလေးတွေဘောပင်လေးတွေဟိုရင်စာအုပ်ကလေးတွေလေသူတို့လှူဒါန်းသွားတယ်ဘုတ်ပဲတည်စားလေလှူဒါန်းသွားပါတယ်ကလေးတွေလေပျော်ရွှင်ကြပါတယ်ကလေးတွေလေပျော်ရွှင်နေသူတို့လေပျော်ပျော်ရွှင်နေစာတင်တဲ့ကလေးတွေအမေးဖီလေးတွေနဲ့သူတို့ပြုလုပ်သွားတာကိုလ
Thank you.
Thank you for watching this short video on village life along the Old Dhammazedi Road, and we hope more community-based tour take place in Myanmar.